မတန်ဆွမ်းသူတွေရဲ့အမှုပညာဖျော်ဖြေပွဲကိုဒီဇင်ဘာလ10ရက်နေ့ရန်ကုန်မြို့မြန်မာကွန်ဗင်းရှင်းစင်တာမှာကျင်းပမှာပဲဖြစ်ပါတယ်။ပိုင်ဆိုးသတင်းပေးပို့ထားပါတယ်ခင်ဗျာ။အနောက်ကရောင်စင်းဆိုတဲ့ဒီပွဲတော်ကို2003ခုနှစ်ကစတင်ခဲ့ပြီးအခုဆိုရင်တတိယအကြိမ်ကျင်းပမှာဖြစ်ပါတယ်။မတန်ဆွမ်းသူတွေရဲ့အမှုပညာပွဲတော်မှာဗြိတိန်နိုင်ငံဝီချဲအကအဖွဲ့လဲပထမဆုံးအကြိမ်ဖြစ်လာရောက်ဖျော်ဖြေသွားမှာဖြစ်ပါတယ်။ဒါ့အပြင်မြန်မာနိုင်ငံရဲ့မတန်ဆွမ်းအမှုပညာရှင်100လောက်လဲပါဝင်မှာပါ။အမှုပညာလမ်းကြောင်းအဖြစ်မတန်ဆန်းတဲ့သူတွေရဲ့ဆန်းဆောင်နိုင်မှုနဲ့အားသာချက်တွေကိုလူအဖွဲ့အစည်းမြန်မာလူအဖွဲ့အစည်းကိုထုတ်ပေါက်ပြသပြီးတော့ကျွန်တော်တို့ရဲ့ဆန်းဆောင်နိုင်မှုနဲ့အားသာချက်တွေကိုပြည်သူလူထုလက်ခံလာမှုမှသည်နိုင်ငံတော်အဆင့်ဘူဝါဒနဲ့ဥပဒေတွေပြည်ပြည်ပြောင်းလဲလာရင်အဆုံးပေါ့နော်တီဂီတာတွေကိုကျွန်တော်တို့မကြားရပေမဲ့လည်းဒီဟန်ချက်ညီအောင်စီးဝါးတွေနဲ့ဘယ်လိုကတယ်လဲဘယ်လိုပေါ်ဖောင်းလုပ်တယ်လဲဒါတွေကျွန်တော်တွေးကြမှာဖြစ်သူမျက်စိမမြင်ပေမဲ့လည်းဒီ instrument ဒုတိယပစ္စည်းပိုင်းတိုင်းကြောင့်ကျင်းစွာတိကမှုပိုင်းတိဆိုဖြောပြမှုပိုင်းပေါ့နော်စသဖြင့်ဒီလိုပိုင်းတွေမှာဟိုဖြောပြမှုတွေကျွန်တော်တွေ့ကြအောင်ကိုရင်းကမတန်ဆွမ်းပေမဲ့ခြေတော်မရှိပေမဲ့ wheelchair ပေါ်မှာထိုင်နေပေမဲ့ဘယ်လိုကတယ်လဲပေါ့နော်ဆိုတော့အက dance ဘယ်လိုလုပ်တယ်လဲဆိုတာလည်းကျွန်တော်တွေ့ကြအောင်ဖြစ်လို့ရရင်မတန်ဆွမ်းတဲ့သူတွေရဲ့လူဖွဲ့စည်းတွေမှာဥပက္ခပြုခံထားတယ်ရရင်မတန်ဆွမ်းတဲ့သူတွေရဲ့ကျွန်တော်တို့ဟလာဒီစမ်းဆောင်နိုင်မှုတွေလည်းဒီမှာကျွန်တော်မြင်တွေ့ကြအောင်ပွဲတော်မှာမြန်မာမတန်ဆွမ်းဝီချဲအကအဖွဲ့လည်းပါဝင်ဖျော်ဖြေသွားမှာဖြစ်ပါတယ်။ပွဲတော်အတွက်လက်မှတ်တွေကိုလည်းအခုရောင်းချနေပြီဖြစ်ပါတယ်။မတန်ဆွမ်းသူများထုတ်လုပ်တဲ့ပစ္စည်းတွေဆိုရင်ဈေးသက်သာရမယ်။မတန်ဆွမ်းတဲ့သူတွေကားပြဖျော်ဖြေစီစဉ်တဲ့ဟာတွေအခမဲ့ဖြစ်ရမယ်ဆိုတော့အတွင်းခေါ်ရတဲ့ရုံထွက်ပြီးတော့မှတန်းနိုင်တဲ့တန်ဖိုးလေးတစ်ခုနဲ့ကျွန်တော်စီစဉ်လိုတဲ့အတွက်ကြောင့်ဒီ2000ပေါ့နော်လက်မှတ်တစ်စောင်လေး2000လုံးနဲ့ကျွန်တော်ဒါဟိုထုတ်ပြီးတော့မှကျွန်တော်ရောင်းချပေးနေခြင်းဖြစ်ပါတယ်။မတန်ဆန်းသူများအတွက်တော့ကျွန်တော်အခမဲ့ဝင်ခွင့်ပေးထားတယ်ပေါ့နော်ကျွန်တော်တို့အခမဲ့ဝင်ကြည့်ခွင့်ရှိပါတယ်မတန်ဆန်းတဲ့သူတွေမြည်သူမဆိုအခမဲ့ကျွန်တော်တွဲလာကြည့်နိုင်တယ်မေတ္တာလက်ဆောင်လက်မှတ်တွေကြိုတင်ထုတ်ယူနိုင်ပါတယ်ဆိုတဲ့အကြောင်းလည်းကျွန်တော်ဒီနေ့ကနေသတင်းကောင်းပါခြင်းပါတယ်ဒီဇင်ဘာ10ရက်နေ့ရန်ကုန်မြို့မြန်မာကွန်ဖရင့်ရှင်းစင်တာမှာညနေ6နာရီခွဲကနေ17နာရီအထိကျင်းပမှာဖြစ်ပါတယ်မြန်မာနိုင်ငံတေးသန့်ရှင်ဇော်ဝင်းထုအပါအဝင်တခြားတေးသန့်ရှင်တွေနဲ့မတန်ဆွမ်းအမှုပညာရှင်တွေကဖျော်ဖြေတင်ဆက်ကြမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ပိုင်ဆိုးပါ